မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးရတော့စာရေးသူချမ်းဝေလင်းပတိကုံရေးသားထားတဲ့အင်ဒိုချင်ရဲခေါင်နဲ့ကိုနက်ခတ်အတိုင်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်မျိုးအဝင်မြေကောလက်တနေရာမှာရှိနေသူနှစ်ယောက်ညောင်ရကတိုက်ခတ်လာသောစောင်းလေအေးတန်းကိုအန်တူဖို့အတွက်မိဖို့ပေးမှာထိုင်နေကြတယ်။ဆရာရင်နှွေးတော့ပါအောင်မိဖို့ဖို့တင်ထားတဲ့ဝါကြီတောက်တဲ့ကရင်နှွေးပူပူကိုမစစ်ခွက်ထဲထည့်ပြီးတော့ရဲခေါင်ပေးလိုက်တယ်။မဟာတိတ်ထိဟုတ်ကဲ့ဆရာအမိတ်ရှိပါအခုငါတို့ဖြစ်ရှင်ရမယ့်ကိစ္စတိတ်ထူဆန်းနေဘလိုမျိုးလဲဆရာဒီလိုအခုကိစ္စပုံနကတိုက်ထားတဲ့အင်ကြီးမှရှိနေတဲ့တိုက်ကိုဖယ်ချရမယ်ဆရာရဲ့ပုံနကတိုက်လောက်တော့ဆရာမပြောနဲ့ကြောက်ရှင်ရင်တောင်အလွယ်လေးပါရဲခေါင်ကလက်ထဲမှာရှိတဲ့ဝါခွက်ထဲကရင်ရွေးပုကိုတစ်ချက်မှုတ်တော့ပြီးတော့မဟာသိတ်ထီကိုကြည့်လိုက်တယ်အေးကွအဲ့ဒါကိုဝါခတ်နေတာတီကြည်နေတဲ့ရဲခေါင်ရဲ့မျက်နှာထားကြောင့်လေးနက်သောစကားကြောင့်မဟာသိတ်ထိနားမလည်ဖြစ်သွားတယ်။ဆရာဘာလို့ပြောချင်တာလဲကြုံနားမလည်ဘူး။ဒီလိုကဒီအိမ်ကြီးမှာပုံနကတိုက်ထားတာမှန်ပေမဲ့ပုံမှန်ဆိုရင်အတန်နဲ့ခြောက်မဲအနံ့ပေးပြီးခြောက်မဲဒီလောက်ပဲမင်းတို့ငါတို့အတွက်ဒီလောက်ကကြောက်စရာမဟုတ်ပေမဲ့တမန်လူများအတွက်ကကြောက်ဖို့သိတ်ကောင်းတယ်။မဟာသိတိကောင်းနှိပ်ထောက်ခံလိုက်မိတယ်ဝစစ်ထဲကရင်နွေးပုကိုအကုန်မော့တော့ပြီးခွက်ကိုအောက်ချပြီးတော့ရဲခေါင်ကစကားဥဆက်တယ်အခုကသိတ်ထူဆန်တယ်ကွတို့ရဲ့ချိန်မှာဆရာတွေတော်တော်စုံနေပြီးအဲ့ဒီဆရာတွေထဲမှာပညာသက်နူတဲ့ဆရာတွေပါတယ်လို့တကယ်ထိတ်တန့်အဆင်ရှိသောဆရာတွေလည်းပါတယ်ဒါပေမဲ့ဘလို့မှဖြည့်ချင်းလို့မရဘူးသူတို့ပညာတွေကအဲ့ဒီအတိုင်းအပေါ်ကိုမတက်ရောက်ဘူးဖြစ်နေတယ်။ဒါကြောင့်မို့ငါ့ကိုတာဝန်ပေးလိုက်တာပဲ။မင်းရောဘလို့ထင်လဲမဟာသိတ်ထိ။ကျွန်တော်ထင်တော့အိမ်ဝင်တို့ဘာတို့မှပညာစွန်းတွေပျောက်သွားတဲ့အစီရင်တစ်ခုခုကြောက်လို့ထင်နေ။မင်းနဲ့တဲ့ထမိန်တို့ဘာတို့ပေါ့။အဲ့ဒီလိုလည်းမဟုတ်သေးဘူးကွ။ဆရာတွေရဲ့ပြောစကားအရသူတို့ရဲ့ပညာတွေကပုံမှန်ပဲလို့ပြောတဲ့ကြောက်သွားတာမရှိဘူးတဲ့။ထူးဆန်းပါလားဆရာလို့ဖြစ်တာလဲဒါတော့ငါလည်းတည်တည်ချာချာမသိဘူးဒီအိမ်ကြီးထဲကိုရောက်မှပဲအဖြစ်ချတာပေါ့ဒါနဲ့ဒီအိမ်ကြီးထဲကိုဘယ်တော့သွားမှလဲဆရာမနှက်ဖြက်မနှက်မိုးလင်းတာနဲ့ဒုစီကိုလူတယောက်ရောက်လာမယ်သူကအရှင်တုံးကဒီအိမ်ပိုင်ချင်းခုတော့တသနာပံဝင်နေပြီဒါဆိုရင်တော့အဆင်ပြေတာပေါ့ဆရာလောဘဒေါသနဲ့တဲ့တန်ခါတော်တွေနဲ့စကားပြောရတာဆရာတို့ကျုပ်တို့အတွက်ပို့ပြီးတော့အဆင်ပြေတယ်။ကဲအချင်းတော်တော်လင့်နေပြီမင်းအိတ်တော့ငါတရားထိုင်အောင်မဲ။ဟုတ်ကဲ့ဆရာဒါဆိုရင်ကျွန်တော်အိတ်တော့မဲ။မဟာသိတိပြောလဲပြောညနေတည်းကခူးယူလာတဲ့ငပြောပတ်များပေါ်ကိုလှည့်ချလိုက်တယ်။ခရီးပြင်းနှင်ခဲ့လို့အကြခင်မှာသူအိတ်ပြော့သွားတယ်။မဟာသိတိရေထာတော့အာယုံတက်ပြီဆရာဖြစ်သူရဲ့အတန်ကြောင့်မဟာသိတိမျက်လုံးပွင့်ပြီဟုတ်ကဲ့ဆရာထပါပြီခရီးနည်းနည်းပင်ပန်းသွားလို့မဟာသိတိမျက်နှာတက်ပြီးတော့ညာဖို့ထားတဲ့မိဖို့ရင်းနဲ့ဖြန်ပြီးမိငိမ့်နေဇရက်ကိုတန့်ချင်ရေလုတ်ပြီးရဲခေါင်ကြည့်တော့လန်တတဲကိုကြည့်ပြီးငင်းနေတီကိုတွေ့တယ်ဒါနဲ့သူအနာသွားပြီဆရာတယောက်ယောက်ညွှန်နေတာထင်တယ်။ဆိုပါတော့တယောက်ယောက်လာမယ်ဆိုတာငါစိတ်ထဲမှာထင်နေတယ်။ဟုတ်ကဲ့ဆရာ။ဆရာမနှက်စာစားတော့မလားကျွန်တော်စီစဉ်လိုက်မယ်လေ။ဘလို့စီစဉ်မှာလဲတို့ရောက်နေတာမြို့ပြင်ကြီး။ဆရာကလည်းဟိုနာတပင်ကတပင်ဆောင်နဲ့ခုနာကျုပ်စီကိုလာသွားတယ်။စ
ဆရာနဲ့ဆုံတုံအဟာရဒါနာပြုပြစေတဲ့မဟာသိချီကြီးကြီးကျယ်နဲ့ပြောတယ်။ကျဲခေါက်မှာတစုံတရာကိုစဉ်းစားမိလို့ဒါဆိုရင်လဲတော့ခေါ်လိုက်လေပုဂ္ဂိုလ်ဟုတ်ကဲ့ဆရာမဟာသိချီလဲခလန်လန်ကတပင်ကိုလက်ညှိုးထိုးပြီးနှုတ်ကားနေပြီးတော့ခတ်တူတူအမိတ်ပြန်တယ်မဟာသိချီအမိတ်ဆုံးတာနဲ့ရဲခေါက်တို့ရဲ့ရှင်မှာအပေါ်ဖြူအောက်ဖြူဝတ်ထားပြီးရှင်စည်းအနည်းရောင်စီထားသောအသက်40ကျော်ရွယ်ယောက်ျားသားတူပေါ်လာတယ်ချက်ချင်းပဲရဲခေါင်ချီမှာတူတုပ်ချပြီးနှုတ်ကနေပြီးတော့အင်းဝိဆသခင်ဆရာရဲခေါင်ကြွလာတာကိုဌာနပြုခွင့်ရတာကျွန်တော်မျိုးသိကန်ထူတာပဲအလိုရှိရောက်ပြောပါအရင်ထားလိုက်ပါရဲခေါင်ပြောတော့ထုလူထားလိုက်တယ်အသင်ဒီအပင်မှာနေနေတာဘလောက်ကြာပြီးတော့နှစ်ပေါင်100ကျော်ပါပြီဒါဆိုရင်ဒီမျိုးစုံကပုံနကတိုက်ထားတဲ့အင်ကြီးကိုသိမှာပေါ့သိပါတယ်ဘာမှန်းဖြစ်လို့လဲဒီလိုပါဒီအင်ကြီးရဲ့ပြဿနာကိုဖြေရှင်းရင်းသာသနာအတွက်အကျိုးရှိမယ်လို့ကြုံသိထားတယ်ဒါကြောင့်မို့အခုလို့ရောက်လာတာပါဩဆရာတို့ကဒီအင်ကြီးရောက်လာတာကိုသပင်ဆောင်တဲ့စကားကြတော့မဟာသိထီယသင်ပြောကျင်တာဒီအင်ကြီးကိုတခြားလောကီပညာသည်တွေလှဖူးတယ်လို့ပြောကျင်တာလားဟုတ်ပါတယ်ဆရာသိတ်ထိအပင်ဆောင်နဲ့ရဲ့ဖြည့်တန်ဆုံးမှာမဟာသိတ်ထိရဲ့စကားကိုရဲခေါင်ကဆက်လိုက်တယ်ဒါဖြစ်ရင်ကြောက်ရှင်းပြပါဦးဒီလိုဆရာရဲခေါင်ဒီအင်ကြီးကိုဆောက်ခဲ့တဲ့လူကဖုန်ကြီးကြောင့်ဖြစ်လှူမယ်လို့ရည်စူးပြီးဆောက်ခဲ့တာဒါပေမဲ့ကြောင်ဖြစ်မလှူလိုက်ရဘူးအိမ်ဆောက်လို့မပြီးခင်မှာပုံနကတိုက်ခံရတယ်ဆရာတွေလာတယ်ဆိုသူတို့ကရောမဖြစ်ချင်းနိုင်ဘူးလားအဲ့ဒါထူးဆန်းနေတဲ့ဆရာရဲခေါင်ဒီအိမ်ကြီးတဲ့ရောက်သွားရင်ပညာတွေကမစွန့်တော့တဲ့ပုံစံဖြစ်သွားတယ်တချို့ဆရာတွေဆိုရင်တတော်စွန့်ကြပါတယ်ဒါပေမဲ့မရဘူးဘာဖြစ်မှန်းကိုမသိတာအခုဆရာရဲခေါင်ကိုယ်တိုင်ရောက်လာပြီဆိုတော့ဒီပြဿနာကိုဖြေရှင်းနိုင်မယ်ဆိုတာကျွန်တော်ယုံကြည်တယ်ကောင်းပါပြီဗျာဒီလောက်သိရရင်ပဲလုံလောက်ပြီကဲသင်လဲကိုယ်နံကိုပြန်တော့တပင်ဆောင်နဲ့လဲရဲခေါင်ကိုယူသေးပေးပြီးလက်ကိုဖြန်လိုက်တော့လက်ထဲမှာကောက်ညင်တော့နှစ်ထုပ်ပေါ်လာတယ်ကျောက်လူဘွားတော်ကယဟန်တပါကိုကောက်ညင်တော့လှူခဲ့တဲ့ကုသိုလ်ကြောင့်အချိန်မရွေးနေရမရွေးအခုလို့ဖန်ဆင်းလို့ရတယ်ကုသိုလ်အဟုန်ကြောင့်ရလာတာမို့ဆရာတို့စိတ်ချလက်ချသုံးဆောင်နိုင်ပါတယ်ပြောလဲပြောလက်ထဲကအထုပ်ကိုရဲခေါင်စီကိုရိုရိုတေးကမ်းပေးတယ်ဆရာတို့စားပါကျေးဇူးတင်ပါတယ်ရဲခေါင်ပြောပြီးမကြာခင်အပင်ဆောင်နဲ့ပြက်ွက်သွားတယ်ရဲခေါင်တို့လည်းကောက်ညင်တုံနဲ့မနှက်ဆောက်ဖြည့်ချင်းနဲ့ဒါနဲ့ဆရာအစထဲကအနီးနားအပင်ဆောက်တွေကိုခေါ်ပြီးမေးလို့ရရတာနဲ့ဘာဖြစ်လို့မခေါ်လဲဒါဒီလိုမဟာသိတိယဒိုးတွေအမိတ်ပြန်ရင်အပင်ဆောက်နဲ့မပြောနဲ့တော်ယုံနှက်တွေတောင်မလာဘဲနဲ့မနေနိုင်ဘူးဒါပေမဲ့သူတို့လည်းသူတို့ကိစ္စနဲ့သူတို့မအားလက်ဘူးပင်ဆောက်နှက်တွေဆိုတာပို့ပြီးတော့လုံများတယ်သူတို့အပင်မှာနေတဲ့တရေတစီတွေလွတ်မသွားအောင်လူတွေကိုအနောက်ချက်မပေးနိုင်အောင်အမြဲတမ်းထိန်းကျောင်းနေရတာဒီကောင်တွေကအရင်ဆိုင်တွေမှလာနည်းနည်းလေးမှအလစ်ပေးလို့မရဘူးဒါချောက်ပါဒါဆိုဒီအပင်ဆောင်နဲ့ကြတော့ရောသူကြတော့ကုသိုလ်အလျောက်ဖြစ်လာတဲ့ပုဂ္ဂိုလ်နောက်ပြီးငါတို့ပညာရှင်ဘလောက်ထိမြင့်နေပါစေလက်ရှိမှာတို့ကလူစီတဲမှာရှိနေတာလူစီတဲမှာရှိနေတဲ့တို့ကျွေးမွေးလို့ရတဲ့အစင်ကအခုလိုအောက်နှက်တွေထဲမှာတော်တော်မြင့်တယ်။ဒါကြောင့်မို့လို့သူ့ကိုခေါ်ခိုင်းလိုက်တာပဲ။ဆရာတပည့်နှစ်ယောက်စကားပြောနေတုန်းမှအတန်လာရောက်ကြည့်လိုက်တော့တန်ဝဲတချောင်ထောက်ပြီးဇရက်ပေါ့ကိုတက်လာတဲ့အသက်60အရွယ်ခန့်ရှိသောဖုန်ကြီးတစ်ပါးကိုတွေ့လိုက်တယ်။ရဲခေါင်တို့ထပြီးတော့လက်အုပ်ချလိုက်တယ်။ဖုန်ကြီးကဇရက်ကောင်ရင်မှာအင်ဒရီသိခအပြင်းနဲ့ကျညဖွဲရတရင်သုံးနေလို့ရဲခေါင်တို့ဖုန်ကြီးရဲ့ချစ်ကိုသွားပြီးဥခိုက်တယ်။ရ
အရှင်ဖုရားစွန့်ကိစ္စပြီးပါပြီလားပြီးခဲ့ပြီတကားဒါနဲ့တရားတကနာမည်ရရဲခေါင်ထင်းနေမှန်ပါတပည့်တော်ရဲ့နာမည်ရဲခေါင်ပါဖုန်ကြီးရရဲခေါင်နာမည်ကိုသိနေပေမဲ့ရဲခေါင်တိတ်တော်မှန်းအော်ဘူးသူ့အဖိုးဒီကိစ္စလောက်ကရိုးနေပြီညာဖုန်ကြီးစဉ်ကြံလျှောက်နေတော့လူတယောက်လာပြောတယ်ဒီနေ့မနက်ဒီစရက်မှာရဲခေါင်နာမည်နဲ့လူတယောက်ရောက်နေမယ်ဆရာတော်ရဲ့စံတော်ဖြစ်စီပေးနိုင်တာသူပဲရှိတယ်လို့ပြောသွားတယ်မှန်ပါတပည့်တော်ကူညီနိုင်တာရှိရင်ကူညီဖို့အသင့်ပါပဲဧကွယ်တကားတို့ဒီမျိုးစွန်ကဥနကတိုက်ထားတယ်လို့နာမည်ကြီးတဲ့အိမ်အိုကြီးကိုသိလားတင်ပါသိပါတယ်ဖျက်ဧကွယ်အဲ့ဒီအိမ်ကြီးကိုစောက်ခဲ့တာဖုံးတော်ကြီးပဲရဲခေါင်လည်းတိုင်းရင်ကိစ္စနဲ့တထက်ထဲကြာနေတာမို့ရိုးရိုးတသေးပြန်ခြောက်တယ်မှန်ပါစမိတ်ပါဖေတကားတော့လောကီပညာရှင်တွေဆိုတော့ထွထွေထူးထူးပြောနေစရာလိုမယ်မထင်ဘူးဒီအိမ်ကြီးကိုဆောက်ဆောက်တယ်ရဖုန်ကြီးကြောင့်ပြေးကြီးရွယ်ခဲ့တာဒါပေမဲ့ရှင်မှန်းချက်မပြည့်ခဲ့ဘူးဒီတော့ဒီအိမ်ကြီးရဲ့ပြဿနာကိုတကားတော့အနေနဲ့ဖြေရှင်းပေးဖို့ဖုန်ကြီးမြတ်တရခန့်ပါတယ်စိတ်ချပါဖေရတပည့်တော်အတတ်နိုင်ဆုံးစူးစမ်းပါမယ်ဒါနဲ့တပည့်တော်သိရှင်းတာလေးတွေမေးချခွင့်ပြုပါမေးနိုင်ပါတယ်မေးပါဒီအိမ်ကြီးနဲ့ပတ်သက်ပြီးတပည့်တော်ဖြစ်ဖြစ်ဆုံးဆုံးသိလို့ပါတယ်ရှင်ဖေရကောင်းပြီဖုန်ဖုန်ပြောပြမယ်ဒီလိုနဲ့အောက်ပါအကြောင်းအရာတွေကိုပြောပြတယ်ဆရာဘာဟိန်ပြန်လာပြီလားအိမ်ဝင်ဝါစီမင်းလိုက်တဲ့တပည့်ဖြစ်သူတွေတော့ဘာဟိန်လဲဟဲ့ခွေးပုမင်းဘယ်တော့ပြန်ရောက်နေတာလဲဒီမနက်ပဲဆရာပြောလဲပြောရှင်နေချမ်းငှက်ပေးလိုက်တယ်မင်းဒီတစ်ခါရွာပြန်တာတဲမြန်ပါလားဟုတ်တယ်ဆရာရဲ့ကျွားပါကြီးအားဆုံးပြီလေအရင်ကသူ့ကိုစေယုံတင်တာနဲ့ဘာနဲ့ဆိုတော့ကြတယ်အခုရက်လက်ပြီးတာနဲ့တန်းပြန်လာတာဟုတ်လားစိတ်မကောင်းပါဘူးကွာဘယ်တက်နိုင်မလဲဆရာရဲ့အကောင်းဆုံးလုပ်ခဲ့ပေးတာပဲခွေးပူတယောက်တစ်ခုခုမလုံမလဲဖြစ်နေတဲ့ပုံစံကိုဗဟိန်တွေးလိုက်တယ်မင်းဘာဖြစ်နာလဲခွေးပူမင်းကြည့်ရတာငါ့ကိုတစ်ခုခုပြောရှင်းနေတဲ့ပုံပဲဟုတ်တယ်ဆရာပြောရင်ကောင်းမလားမပြောရင်ကောင်းမလားစဉ်းစားနေတာအဲပြောမှသာပြောစမ်းပါဒီလိုပါဆရာကျွန်တော်ရွာနေပြီးမိမခိုးလာတယ်ဘလို့ဟုတ်တယ်ဆရာအဲ့ဒါဆရာကိုခွင့်မတောင်းရသေးလို့နေပါအောင်ခွေပူရဲ့မိမအခုပဲမှလဲမျိုးပြင်ကဆရက်မှာပါဆရာဆရာခွင့်ပြုချက်မရသေးလို့ဒီအိမ်ကိုခေါ်မလာခဲ့တာအလိုမင်းနဲ့ကောသူများသားသမီးကိုမင်းကိုငါအိမ်ကလူ့သမားတယောက်အနေနဲ့ငါဒီလိုဆက်ဆံဖူးလားကို့တူကို့သားလို့သဘောထားတာကဲကဲသွားခေါ်ဘာဟိန်တို့ဆရာတပည့်နှစ်ဦးမျိုးပြင်ဆရာထွက်လာတယ်ဆရာပေါ်မှာအကွေးထုတ်လေးပိုက်ထားတဲ့မိန်းကလေးတယောက်ကဟိုကြီးတီကြီးနဲ့ကြောက်ရွံ့နေတောင်မြင်တော့ဘာဟင်ရဲ့စိတ်ထဲမှာမကောင်းဘူးကိုခွေပုညလေးခွေပုကိုမြင်တော့ဝမ်းသာအားရထလာတော့မိန်းကလေးနမယညနှစ်ခေါ်ညလေးဆိုတာဘာဟင်သိလိုက်တယ်လာဆရာနဲ့မိတ်ဆက်ပေးမယ်မိန်းကလေးလက်ကိုဆွဲခေါ်လာပြီးဘာဟင်ခြေဦးရောက်တော့ဟေကနာမမိတ်ဆက်သူများသားသမီးကိုအခုလိုလှုပ်တာမိမျက်နှာတရားထင်းပြီးလိုက်လာတာကိုမင်းတော့ကွာငါလှုပ်ရင်သေတော့မယ်ကဲဒီရတူမဦးလေးအိမ်ကိုလိုက်ခဲ့ဟိုကန်ခွေးပူအထုတ်တယ်ညလေးဒါဆရာပါဟိန်တဲ့ဟုတ်ကဲ့အကိုခဏခဏပြောလို့ညီမသိပြီပါပြီဆရာပါဟိန်ဒါကျွန်တော်မိမပူပူနွေ့နွေ့ညနှစ်တဲ့အကိုကလည်းချက်သွားတဲ့မြန်းနှစ်ကိုကြည်ပြီးခွေးပူတယောက်ပြုံးနေတယ်
ကောင်းကွာမင်းတို့ကြည့်ပြီးတော့ငါတော့မိမယူရှင်စိပောက်လာပြီဆရာရဲ့ဆရာမလို့ခြင်းလို့ဆရာနာမှာဝိုင်းဝိုင်းလက်နေတာကျွန်တော်မသိတာကြလို့ထားပါအခုမင်းတို့ကဘယ်မှာနေကြမှာလဲဒီလိုမေးတော့ညနှင်းရဲ့မျက်နှာညှို့သွားတယ်ခွေပူရဲ့မျက်နှာကြည့်တော့အေးဆေးပဲဒါတို့သတိထားမိတယ်ပဟင်ရဒီလိုတူမရဲ့ဦးလေးစကားပြောတာလောသွားတယ်ဒီလိုပါအခုလက်ရှိတူမကြီးရောက်နေတာဦးလေးရဲ့အိမ်ပါမျိုးပြင်းမှာဦးလေးအိမ်ဆောက်နေတဲ့တကယ်တမ်းတော့ကြောင်ပေါ်ဖုန်ကြီးကြောင်ခွေပူကအဲ့ဒီမှာနေတာများတယ်ဆောက်လို့ရေးမှကြည့်ချက်ဖို့ဒါကြောင့်မို့ဒီအိမ်မှာပဲဦးလေးနဲ့တူတူနေမလားအဲ့ဒီမှာသွားနေမလားလို့မေးတာဒီတော့မှညနှစ်မှာသဘောပေါက်သွားတယ်ခွေပူမင်းရရောဘလို့သဘောရလဲကျွန်တော်ကတော့မျိုးပြင်းကဆောက်လက်ဆက်အိမ်ကြီးရဲ့ဝင်းထဲမှာအင်းတဲတဲလေးတလုံးဆောက်ပြီးတော့နေကျင်နေစရာဒါတော့မင်းတဘောပဲငတ်တူမကြီးရောဘလို့တဘောရလဲကျမကတော့အကို့တဘောပါဦးလေးကလည်းကျေးဇူးတင်ပါတယ်ကဲဒါဆိုမင်းတို့ရေမိုးချိုးခဏနာကြပြီးရင်မျိုးပြင်းအိမ်ကိုသွားအိမ်ဆောက်ဖို့အတွက်လိုတာတွေမင်းမသာကြည့်လုပ်လိုက်တော့သွားလို့ရှင်လဲမင်းမိမပါခေါ်သွားအလုတ်သမားတွေကိုကြွားလို့ရတာပေါ့ဟုတ်ကဲ့ဆရာအေးအေးလွတ်လွတ်လပ်လပ်နေဘာမှအာမနာနဲ့ငါကိစ္စရှိလို့အပြင်သွားအောင်မယ်ဆရာကုနာပဲအပြင်ကားပြက်လာတဲ့ဥစ္စာမင်းရကွာငတုံးမယ်ပြောဆိုပြီးထွက်သွားတဲ့ဆရာကိုနားမလဲစွာကြည့်ပြီးတော့နောက်မှခြောင်ပေးတယ်ဆိုတာသဘောပေါက်သွားတယ်ခွေဘူးတို့ရဲ့မင်္ဂလာဆွန်ကြွေးကိုပဟင်ရပဲမိဘနေရာမှာဥဆောင်ပြီးကျင်းပပေးတယ်လက်အေကအနေငယ်ထဲပေးတယ်ချွေတဲ့ပစ္စည်းတချို့လက်ဖွဲ့ပေးခဲ့တာကြောင့်မိဘတွေမရှိတော့တဲ့ညနေရဲ့စိတ်ထဲမှာဥပဟင်ကိုကျေးဇူးရှင်လို့သဘောထားရမယ်စာပစ္စည်းတွေကိုလောဘစောတိုက်မိသွားတယ်မင်္ဂလာဆွန်ကြွေးတဲ့နေရာပဟင်ရဲ့ဘိုးဘွားအမွေချွေငွေအတွင်းပစ္စည်းများကိုမျက်ဝါထင်ထင်တွေ့လိုက်ရတော့ကြောက်ပဲအင်ကြီးဆောက်ပြီလို့ကြောင်ပြေရေဆက်ချပီတာနဲ့ဥပဟိန်တယောက်ရှာတပန်သာသနာဖောင်ဝင်တော့မယ်ဆိုတာသိရတော့ပုံမလောဘတက်မိတယ်ပစ္စည်းတွေနဲ့ပိုင်ဆိုင်မှုတွေသူတို့လက်ထဲကိုရောက်ဖို့စတင်စ조사တော့တယ်ခွေပူအစာတော့ညင်းတယ်ဇနီးတဲ့ရဲ့ကျင်ကျင်ခါခါတိုက်တွန်းမှုကြောင့်ပုထုဇဉ်မှုလောဘစိတ်တက်လာပြီးလောဘစောတိုက်မိတော့ခြင်းနေဖြစ်လာတယ်ဆရာဆရာဖဟိန်ညဦးပိုင်းပဲရှိသေးလို့ဖဟိန်တယောက်မိခွက်ထုံပြီးစာဖတ်နေချိန်အမောတကောခေါ်တန်ကြောက်ကြည့်လိုက်တော့တပည့်ကျော်ခွေပူခွေပူဘာဖြစ်လာတာတော့အိမ်ကြီးမှာတရေတရေခြောက်လို့ဆရာဟုတ်ပါမလားဟုတ်တယ်ဆရာညဆိုင်လူသမားတွေအားလုံးမြင်ကြတာဟောဟုတ်လို့လားခွေပူရဲ့ဖဲဖဲငါလိုက်ကြည့်မယ်ဒါနဲ့ညနှစ်ရောညနှစ်ကအိမ်မှာတယောက်ထဲပဲအလုတ်သမားတွေကကြောက်လို့ပြေးကုန်ပြီဆရာဒီတော့မှဘတ်ဟိန်နဲ့ခွေပူအင်ဂျီစီကိုတုတ်ချစ်တင်ခဲ့ကြတယ်အင်ဂျီစီကိုရောက်တော့ခြံချိတ်မှရက်နေတဲ့ညနှစ်ကိုတွေ့ရတော့မှခွေပူစိတ်အေးသွားတယ်ကဲခွေပူလာတို့သွားကြည့်ရအောင်ကျွန်တော်မလိုက်ရဲဘူးဆရာမလိုက်ရင်လည်းမင်းနေခဲ့ဖဟင်ကစိတ်မြန်လက်မြန်ရှိသူမို့တယောက်ထွယ်ပဲအိမ်ပေါ်တက်သွားတယ်တကားဖွင့်လိုက်တာနဲ့အခန်းဖွဲ့မထားပဲအိမ်ပေါ်တဲ့အကြိမ်ထဲမှာတရေတဆေပုံစံမျိုးစုံတွေ့ရလို့စိတ်သိသိပြီးသတိလေးမေ့လဲသွားတယ်ဆရာဆရာသတိရပြီလားညလုံးကိုဖြည်းဖြည်းဖွင့်ကြည့်တော့ခွေပူနဲ့မြနှင့်ငါပဲရောက်လာလဲခွေပူဆရာအိမ်မှာပဲညတော်ကဆရာသွားတာကြာနေလို့ကျွန်တော်လဲလိုက်မလာရဲတာနဲ့အနီးနားလူတွေစုပြီးလိုက်လာတော့ဆရာလဲကြနေတာတွေ့လို့အိမ်ပြန်ခေါ်လာတာဒါနဲ့ဆရာဘာတွေများတွေ့လိုက်လို့လဲတရေတွေနည်းနည်းနှုံမဟုတ်ဘူးခွေပူ
ရုပ်တရမိုးပြောထွက်သွားပြီးညနှိရှိနောင်မေ့သွားတယ်။ညနှိကိုမကြောက်ပါနဲ့လို့လဲမနှစ်သိရဲဘူး။ကိုတိုင်တောင်မေ့လဲသွားတယ်မလား။ဘုရားဖရာဟောခဲ့တဲ့အပေပုံသားတွေကြောင့်ကိုစာအုပ်စာပေတွေကလေးလာဖူးပေမဲ့မျက်ဝါထင်ထင်တွေ့ရတော့ကြောက်စိတ်ကပဲအနိုင်ရသွားတယ်။ဘာဟိမာစိတ်ညစ်ရပြီ။သာသနာအတွက်ရည်စူးထားတဲ့ကျောင်းဘုတ်ကိုအခုလိုအပေပုံသားတွေကဘာကြောင့်တနေ့နိုင်ရတာလဲသူစဉ်းစားမိတယ်။တရင်ရတမျိုးလုံးကိုပြန့်သွားလို့ထိုအိမ်ကြီးကိုဆက်လက်ဆောက်လုပ်ဖို့အတွက်အလုတ်သမားတောင်ချမရတော့ဘူး။ပိုဆိုးတာပျော်ကားဆရာတွေပင်းပြီးနှိမ်နှင်းပေမဲ့အားလုံးပြန့်ပြေးကြတာ ਈ ပဲ။ပရိတ်ရွတ်တဲ့ကမွာဖက်လဲမထူဘူး။လူတွေမှာထိုအိမ်ကြီးကိုတရဲအိမ်ကြီးလို့ပဲနာမည်ပေးရတဲ့အထိအချောက်လန့်ကျန်တယ်။ကြောင်တွယ်ရည်စူးထားတဲ့အိမ်ကြီးကိုအခုလို့ခေါ်နေတာကြတော့ပဟိန်ရဲ့စိတ်ထဲမှာဘလို့မှမကောင်းနိုင်ဘူးစိတ်ထောင်ကိုကြည်ဖြစ်ပြီးကျမ်းမာရေးချူကြလာတယ်ထူဆန်းတာခွဲဖို့မိန်မမျက်နှစ်တယောက်ထိုအိမ်ကြီးကိစ္စဖြစ်မှကျမ်းမာရေးမကောင်းဖြစ်ပြီးသုံးလခန်းကြာမှဆုံးပါသွားတယ်ခွဲဖို့လည်းအချက်တမကြီးလုံးလုံးဖြစ်သွားတယ်ညရေးမင်းရတော့မင်းအကူတူအမင်းကိုပြန်ကြိုးပေးသွားပြီပေါ့အင်ကြီးကိစ္စညနှင်းနိုင်ရဲ့ကိစ္စခွဲပူးဖြစ်နေတဲ့ပုံစံတွေကိုကြည့်ပြီးဘာဟိမာပုံမစိတ်ညစ်ရတယ်အခုလဲအင်ချိမှာဘာတွေအော်လို့အော်နေမှမသိအော်ဟစ်နေတဲ့တပည့်ကိုဆင့်ခေါ်ဖို့ပြင်လိုက်တယ်ဟဲ့ကောင်ခွဲပူးဒါလူအိတ်ချင်းกว่าမင်းတောက်လာရင်လဲအေးစစ်အိတ်တော့ခွဲပူးမှာပစိုးတော့မနိုင်ဘူးဆရာတပည့်မိုက်ကိုခုလို့ပါမာပဲလိုက်လို့မိုက်ဖက်ပါမိပါတယ်ဆရာချုံပွဲချောင်းငူပြီးပြောနေတဲ့စကားတွေရဲ့အထိပ္ပယ်ကိုဖဟိန်တယောက်နားမလဲဘူးဟဲ့ကောင်ဘာတွေပြောနေတာလဲလာပါကွာအဲ့တော့မအိပ်ဘူးဆရာဆရာကိုကျွန်တော်ချစ်ခိုးပါတယ်ကျွန်တော်ခုလို့ပေးပါမမူယူယူနဲ့ပြောနေတယ်ထင်လို့ဖတ်ဟင်လဲဘာမှမပြောခွေပူးကိုတွဲလိုက်တယ်ခွေပူးတယောက်အာရပါရအန်ချတယ်အရက်တွေပဲပြန်ထွက်လာပြီးမောသွားဟန်နဲ့အနာအပင့်ကိုမိထိုင်နေအနှဲငယ်လဲအမူအပြေသွားပြီးဆရာပါတော့ဖတ်ဟင်မှာထောသားထွက်နေလို့ကောင်းကောင်းပြန်မထူးနိုင်ဘူးအိမ်ကြီးမှာဖြစ်နေတဲ့ပြဿနာတွေဟာဘာကြောင့်လို့ထင်လဲဆရာငါဘလို့သိမှလဲမင်းရောသိလို့လားသိတယ်ဆရာကျွန်တော်သိတယ်မူးနေတဲ့လေတံမဟုတ်တော့တာကြောင့်ခွေးပူးစကားကိုဖဟိန်စိတ်ဝင်စားသွားမိတယ်မင်းရဘလို့သိလဲအဲ့ဒါညနှစ်လောက်တာညနှစ်လောက်တာဆရာဟဲ့ကောင်ခွေးပူးမင်းဘာတွေပြောနေတာတော့ဟုတ်တယ်ဆရာညနှစ်ကအရှင်ကအရန်ရိုးတယ်လို့ကျွန်တော်ထင်ခဲ့မိတယ်ဆရာရောအဲ့လိုထင်ခဲ့မှာပါဒါပေမဲ့ तू ကတိတ်ကြောက်ဖို့ကောင်းတဲ့မိန်းမပဲဘာဟင်ဘာမပြောတော့ဘူးခွေးပူပြောတာတွေကိုနားထောင်နေမင်္ဂလာဆုံးကျွေးတဲ့နေ့ကဆရာရဲ့အမွေဖြစ်စီတွေကိုသူမြင်သွားတော့လောဘတက်ပြီးအခုလိုလှုပ်လိုက်တာငါဖြစ်စီတွေကိုလိုချင်လို့ငါ့ကိုလှုပ်ရမှာလေအခုအိမ်ကြီးနေရဘာဆိုင်လို့တော့ဆိုင်တာပေါ့ဆရာရဲ့ဆရာဒီအိမ်ကြီးကိုစောက်ပြီးကြောင်းဖြစ်လှူမဲ့ရည်စူးထားတယ်မလားဆရာတဘဝလုံးစူးစမ်းထားတယ်လေဒါတို့သူတီးတော့ဒီအိမ်ကြီးရဲ့ခြေနေကိုအဆိုးဆုံးဖြစ်အောင်လုပ်ရင်ဆရာစိတ်ကိုတက်ပြီးသားရမယ်စိတ်တည်နေသူတယောက်ကိုလှုပ်ကြံဖို့ဆိုတာမခက်ခဲဘူးလေဆရာအော်ခွေပူခွေပူတတော်လေးအကြံပတ်ဆက်ပါလားမင်းတို့ငါငါသားသမီးတွေလိုထားထားတာဖြစ်စီတွေကိုလည်းတဝက်ကိုလှူပြီးတဝက်ကိုပေးဖို့ငါရည်ရွယ်ထားပြီးသားဒီကိစ္စနဲ့မင်းတို့ကငါ့ကိုလှုပ်ကြံခဲ့တယ်ပေါ့လေငါမေးတာဖြေလေးခွေးပုသူကယူနာတန်နဲ့ပဲမေးမိတော့တယ်ကျွန်တော်အသေးသားတက်လိုက်ပါတော့ကျွေးတဲ့လက်ကိုပြန်ကြိုက်တဲ့ကောင်အသေးတက်လိုက်ပါတော်တော့ခွေးပုမင်းမျက်နှာကိုငါမမြင်ချင်တော့ဘူးခုချက်ချင်းထွက်သွား
tua lo bio nè đè khuê bù. Chân nâu ơ hiên mong thâu trò khuê bù lê, chân tì chân tài nè thát thuật tòa rè. Ấp chê gà rò ế rà bè tạc yê khá, ế rì nhà khuê bù yê mnhân nà gô nào sâu, nhìn tuy kê yà chì mè. Tạ sô yên ưu bà hình gà. Học đế, ưu bà hình sô ra phong chì bè. Khuê bù à bà phía tòa lê phía. Anh chị bỏ mà bè cô cô, xóa cho cha tất tế tòa rè. Đã xô yên thì anh chị mà phía nè rè kê xa yè xìm yê cô, mà tì lạy à bù bò phía. Học đế đặc à, xe à rùi lè sâu nè bì, tà bì mẹ đặc à rô mìn lạy ra rè gà phong chì xây trẻ tâm yô bè. Thì bia tà nà gô phía xên nai mẹ lùi xông chì đè. Kè, xôn khăn chèn yào bì, phong chì bian choa đò mẹ. Trên ba phía, thì anh chị em chắc tên là cô đã biết rồi cô xóa nhận dân sự tật lao cho ra phía trên bì bà mẹ. Biểu lệ biểu ưu tông trình lệ trả đấy. Ta đủ bà quê ế, đã gà lê rô tòa lê yá, khá lâu mất thị xô mình nhị bà xì nè. Bê đá xô nè bia bà xì phía. Ú bà hình tập trình lệ phong dì bà hình bian choa tòa đấy. Xì à, thì cái sao xì à bà lùm nhìn lệ. Ngà lê xin ra yà khả nì rè, thì nhà rò phía cha chư yà mà bọ, yên rùi nụ thà, bí yên tì yà thành cha mè. Hô kê xì à. Nhân nền nêu huyền đà nè, xế khẳng đồ xì yà đà bè nè yào, anh chí xì gù thuật lạ kê rè. Chông nè bây bọng thu thân lạ rè ên ưu chí à, lá chẳng ảo mà, tì yà chí tà gà ngô tô thay nì rè phùng sân nè, chọc tà tùm yà tòa gà thay lâm phò yà bè. Xì à. Anh chị đã đợi chị đã bé, hôm mà lý. Anh đã khuê bù nèm nhạc nè đồ nè kê rè anh lý phía mẹ. Phía bì mẹ tù mẹ xì lù, xoay mẹ bì phía chá nè rè anh tà lông cụ tùy lại đờ. Là quá, anh bỏ tập mẹ. Chị khảo mà chê mẹ xài mẹ tà cao tùm phuyên lại đờ. Anh chị đã ở bên bà mà chông nguê đề nè bê nè tà lạc. Anh bỏ mà rò bèo xin nè rè. Mãi tất cả mất xíu. Sẽ khẳng đồ lệ ở lệ anh đại ná thì sao tỏa bì. Sẽ nêu cho chị lại đề. Mà cháu, tại lông đuổi trả đề gà, trong mắt phôi à bông dân đuổi nè, tây ế tất xế đuổi thuật bì, sẽ khẳng đồ xì bìa huyền là đồ rè. Sẽ à, hôm mà thoát là không bì? Sẽ khẳng mà, lạc gồ chế thuộc bì gà lại bì mẹ chế nì bè. Tây ế tất xế bà thà, nà mây xà ràng, chế khẳng yên lần này thuộc bí hẳn đá chân cô mất khả nài bú. Này yên chí nè gạt lô tông khăn năng sát tòa bì mẹ. Là xí xế nè cô, chế khẳng má mê yông chí bú phía tòa rè. Đà bì mẹ tê yê rùi à chế khẳng cô, ảnh tì yê mẹ bê ú. Xe chênh lâu thoát lạ lại, bèo tòa lại phía trò, chế khẳng xây thế, bố bí rò thú sân lạ rè. Mà hà tây thị, thú lạ. Thú rè xì à, tây thú sân nè. Châu yên chân nếp chất ra yên rùi kà xoa mập yà bù. Mình tê xa chì, nhà bà tàn yà thoát lạ rè, ủ bùi nì rè tì yè mà. Tông bà tàn chá gà thoát lạ rè mình xa bọc xa rùi. Chân đà rùi ở gồng lông tà chèn thè tà bông xân đè thoát lạ rè. Bông yê yàng rùi mẹ là xì à? Hậu bì, ngà tì bì, đà xì mà hậu bù, bông yê yàng rùi mà tì thị. Mình ảm mấy bình chì xa. Yên vui xa xe khẳng ẩm mẹ, ngà mạ hà tây thị ẩm mẹ, thì anh chí mạ xì đệ bà rà lò gà tà á lâu, ngà yè chế mạo xào xì. Ẩm mẹ xông tòa bì mẹ, bèn vè nì đệ nà nà bà wà gàng rùi à, bông mẹ đà yên lúc chà nì xe phía bì mẹ. Lẹ bì mạ chô tân lân nè tì yè tà gàng, thâu tân bò gà nì bì, xe khẳng rùi à xì gù bông gà nàm chú chà lạ rè. Hê, mẹ bà tù lè. Khuê bụ. Ồ, khuê bụ. Mình lên một chút tế bè cố quả. Thì mình đã gà rằng, mình sẽ bà hình gà mình chẳng rùi bèo bèo tì rè. Bà lô, khám nhà rùa châu sư yà nè tì rè. Châu sư yà châu cô, xanh nà nì bì là. À lô trên yên, mình mà tòa mẹ khuê bụ. Mình gồ tù mong thâu lại mì lô, mình tì yà đà bà sợ bì ở cú trì. Mình sẽ mà nàng đá rùi xa nì thông bè quả.
ရဲခေါင်စကားကြတော့တရက်ခွေဘူးညရဲ့တွေစီကြလာပြီးနှုတ်ရလဲတပည့်မိုက်ကိုခွတ်လွတ်တယ်တဲ့လားဆရာရဲ့ကဲခွေဘူးမင်းဆရာကမင်းပေါ်မှာဒီလောက်ကောင်းတာဒီအိမ်ကြီးရဲ့ပြဿနာကိုတို့အားဖြေရှင်းရမယ်ဒါပေမဲ့တို့ပြညာတွေကမတက်ရောက်ဘူးဖြစ်နေတယ်ဘာကြောက်လဲမင်းသိလားမင်းသိရင်ပြောပြပါဆရာတို့ရဲ့ပြညာမှမဟုတ်ဘူးပဲပညာမစိုးမတက်ရောက်တဲ့စီရင်နဲ့စီရင်ထားတာကိုနှက်ခတ်တိုက်နဲ့တိုက်ထားတာပါကိုနှက်ခတ်တိုက်ဟုတ်လားဟုတ်တယ်ဆရာဆရာပညာစင်းနဲ့ဆိုရင်ကိုနှက်ခတ်တိုက်ရဘာလဲဆရာသိမှာပါအစီရင်တိနေရကိုပြောပြအိမ်မြောက်ဘက်ကကျောက်တို့နေခဲ့တဲ့အိမ်လေးထဲမှာပါဆရာတတနဲ့ထက်တာပါတယ်။ကောင်းပြီအစီရင်ကိုငါဖြတ်မယ်။ပြီးရင်ဒီအိမ်ကြီးကိုကြောင်ဖြည့်လှူဒန်းပြီးမင်းကိုအမြားဝေပေးမယ်။ရဲခေါင်တို့အိမ်ကြီးပေါ်ကဆင်းပြီးအိမ်ငယ်လေးစီကိုဥတီပြီးတော့လာတယ်။ဆရာကိုနှက်ခတ်တိုက်ဆိုတာဘာလဲ။အေးကွာပြောရရင်ဂျိုစီဂျိုနင်းပညာရက်ပဲ။လိုရှင်တဲ့ပုံကျိတ်တွေကိုအလယ်မှာထားပြီးဘေးကနေပြီးဂျိုကိုလုံးကိုလှည့်ပတ်ခိုင်းထားတာပြီးမှပုံကျိတ်တွေကိုကိုလိုရှင်တဲ့နေရာကိုလှည့်ပတ်ပြီးတော့ပုံရိပ်ရောင်သဘောပြတယ်ဒီပညာကတိတ်ကိုမှနက်နဲတယ်နက်နဲလေးမှလွှဲချော်လို့မရဘူးဂျိုတွေနေရာပုံစံပြည့်ရွင်တာနဲ့အကုန်လုံးပြည့်စီတယ်ရဲခေါင်တို့လည်းအင်ငယ်လေးထရသတ္တကိုလွယ်လွယ်ကူကူပဲဖွင့်လိုက်နိုင်တယ်တတောက်ဖွင့်လိုက်တာနဲ့အင်ကြီးရဲ့ပေါ်တဲ့ပုံစံငယ်အနေနဲ့ထွင်းထုတ်ထားပြီးတပုံစံတဲ့တူတဲ့ ठी လက်ရမြောင်းနေတာကိုတွေ့လိုက်တယ်။ပုံစံငယ်ရဲ့အလက်တက်တက်မှာတန်တတိုင်းထောင်ထားပြီးအရွယ်စားမညီတဲ့အလုံးလေးတွေကလှည့်ပတ်နောက်တွေ့လိုက်တယ်။ရဲခေါင်လည်းအလဲတန်းကိုချိုးချလိုက်တော့ဟုံးဆိုတဲ့ပကွဲတန်ကြီးကိုအင်ကြီးစီရကြလိုက်ကြလို့အစီရင်ပြက်သွားပြီးဆိုတာနားလည်လိုက်တယ်။တခါတော့ညာမျိုးပြင်းအင်ကြီးဘက်ကပောက်ွယ်တန်ကြီးကြားရတဲ့ဆိုလို့ဇယောက်ကိုဖုံဖုံလာကြည့်တာတော်သေးတယ်တခါလေးတို့ရှိနေလို့မှန်လားပါဗျအင်ကြီးမှာရှိတဲ့ပြဿနာတွေချင်းသွားပါပြီဗျတကယ်လားရဲခေါင်လည်းဖုံကြီးကိုအကြောင်းစုံလျှောက်တင်လိုက်တယ်ခွေးပုအကြောင်းသိရတော့ဖုံကြီးမှာစိတ်မကောင်းဘူးကြောင်ဖြစ်လူပီးတာနဲ့ရေစက်ချအမြဝေပေးမှဖြစ်ကြောင်းကိုရဲခေါင်တို့ပြောကြားတယ်။တပည့်တော်တို့ခီးဆက်ခွင်းပြုပါအောင်ဖေရ။ကြောင်လှူပီးတဲ့ဒီနေပါအောင်လားတကားတို့ရဲ့။တင်ပါနေလို့မရလို့ပါ။တပည့်တော်တို့တို့ကိစ္စတစ်ခုပေါ်လာလို့ပါဖေရ။အေကွဲတားမရလဲဖုန်ကြီးမတားတော့ပါဘူး။နဲ့ပဲရဲခေါင်တို့ဆရာတပည့်ခရီးဆက်ခဲ့ကြလေတော့တယ်နာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်အင်တော်ရှင်ရဲခေါင်နဲ့ကိုနှက်ခတ်တိုက်ဆိုတဲ့ဇလံလျာတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆလတ်တင်ဆက်ပေးမယ်ဆလံတလေးတွေကိုလည်းမိတ်ဆွေများဆလတ်ဆောင်မြောင်းအပေးချပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်